ညနေမှာနှုတ်ဘတ်တော်ဖြင့်အတူတူဆင်ခြင်ဖို့အတွက်ဖြစ်ပါတယ်ဆိုတော့ဒီနေ့ညနေကျွန်တော်အတူတူဆင်ခြင်မဲ့ခေါင်းစဉ်လေးကဘယ်နားမှာကျသွားသလဲဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်ဘယ်နားမှာတော့ပြုတ်ကျသွားသလဲဆိုတဲ့ခေါင်းစဉ်လေးဖြစ်တယ်ဒါကြောင့်မို့ရှေးဥစွာဒီနေ့ဒီအကြောင်းအရာလေးကိုကျွန်တော်အတူတူဖတ်ရအောင်ဓမ္မအရာဆိုရင်စုရဆောင်အခန်းကြီး6ကိုအတူတူသွားရအောင်လို့ဓမ္မအရာဆိုရင်စုရဆောင်အခန်းကြီး6ဓမ္မအရာဆိုရင်စုရဆောင်အခန်းကြီး6အငယ်1ကနေ9အထိပါတဲ့အကြောင်းအရာလေးကိုကျွန်တော်တောက်လျှောက်ဖတ်သွားမယ်။ပြီးတဲ့ခါမှာဒီအကြောင်းအရာပေါ်မှာကျွန်တော်ဒီညနေနှုတ်ဘတ်တော်အဖြစ်နှလုံးသွင်းဆက်လက်ဆင်ခြင်မှာဖြစ်ပါတယ်။ဓမ္မရေဆရာဆောင်အခန်းကြီး6အငယ်1ကနေကျွန်တော်ဖတ်ပြစီ။ Prophet အမျိုးသားတို့ကကိုရိုနစ်အတူယခုနေရသောအရက်သည်ကျင်းမြောင်းပါ၏။ကျွန်တော်တို့သည်ယော်ဒန်မြစ်နားသို့သွားပြရစီ။ထိုအရက်၌ဝိုင်း၍သစ်သားကိုခုတ်ပြီးလင်ကိုနေစရာဖို့လုပ်ပြစီဟုအီလိရှဲထံ၌အခွင့်တောင်းလင်သွားကြလော့ဟုအခွင့်ပေး၏။အချို့ကလည်းမငင်းမှနှင့်ကိုယ်တော်ဒီကျွန်တော်နဲ့အတူကြွတော်မူပါဟုတောင်းမလင်ငါသွားမည်ဟုဝန်ခံသည့်တိုင်သူတို့နဲ့အတူလိုက်လေ၏ယော်ဒန်မြစ်နားသို့ရောက်သောအခါသစ်သားကိုခုတ်ကြ၏တယောက်သောသူသည်ခုတ်စဉ်တွင်ရေထဲသို့ပစိန်ကျ၏ခုတ်သောသူကလည်းခက်လာပြီးသခင်ထိုပစိန်သည်ငှားခဲ့သောဥစ္စာဖြစ်ပါသည်ဟုအော်ဟစ်လင်ဘုရားသခင်၏လူကအဘယ်မှာကျသည်ဟုမေးသောကျရာအရက်ကိုပြပြီးမှဒုတ်ကိုခုတ်၍ထိုအရက်၌ချသဖြင့်ပစိန်သည်ဘောလောပေါ်နေ၏ဆေယူလောဟုအီလိရှဲဆိုသည့်တိုင်တပည့်သည်လက်ကိုဆန့်၍ဆေယူ၏နော်ဒီဖြစ်ဖြစ်ဟာကျွန်တော်နော်တော်တော်များများလေးကြာဘူးနော်ဒီနေ့ယင်ပါတဲ့အကြောင်းအရာလေးဖြစ်တယ်အီလိရှဲနဲ့သူ့ရဲ့တပည့်တွေအဖွဲ့လိုက်နေတယ်ဒီနေ့မှာတော့ကျွန်တော်နေရဲ့နေရာကကျင်းလာပြီနေမြေချက်မယ်နေရာကျဲဘူးပေါ့နော်ဒီနေ့နေတဲ့အဆောင်တွေကျင်းလာပြီချက်ဖို့အတွက်ကျွန်တော်သစ်သွားခုံမယ်အဲ့တော့သစ်ယော်ဒန်မြစ်နားမှာသစ်သွားခုံမယ်ခုံစရာပုံစံကမရှိတဲ့အတွက်နော်တခြားကတော့ငှားလာမယ်ဒါပေမဲ့အီလိရှဲလေကိုရောကျွန်တော်သွားခုတ်မယ်ကိုရောနဲ့ကျွန်တော်နဲ့အတူလိုက်ခဲ့ပါအဲ့တော့သွားခုတ်ရင်းနဲ့ဂျော်ဒန်မြစ်နားမှာဖြစ်တဲ့အတွက်လက်ချော်ပြီးတော့ပစိန်ဟာရေထဲကိုပြုတ်ကျသွားတယ်လေးလံတဲ့ပစိန်တစ်လက်ဟာရေထဲကိုကျသွားရင်ပလုံနဲ့ပေါ့ကျွန်တော်ခြေထဲကိုကြောက်ခဲကျသွားဘလို့မှပြန်လဲတက်လာစရာဘလို့မှဘောလို့ပေါ်စရာအကြောင်းလုံးဝမရှိဘူးတဘာဝတရားအရနော်ဒီနေ့နော်ဖီအားအရဆွဲအားအရအလေးချိန်ရအဲ့ဒီပစိန်ဟာအဲ့ဒီရေထဲကပေါ်လာစရာအကြောင်းမရှိတော့ဒါပေမဲ့အီလိရှဲကိုဒီအကြောင်းကပြောတဲ့ခါမှာအီလိရှဲကမိကွန်းတစ်ခုမေးပါတယ်ဘယ်နားမှာကျသွားလဲဘီကွန်ကျွန်တော်ဆောသွားကြားသားမှာဖတ်ပါတယ်အဘယ်မှာကြာသည်ဟုမေးတော့ဒီနေ့ညနေကျွန်တော်လေ့လာတဲ့အတူဆင်ခြင်တဲ့နှုတ်ပတော်ကောင်းစီမှာဘယ်နားမှာကြာသွားလဲအဲ့ဒီကြားရနေရကိုပြောတဲ့ခါမှာအီလိရှဲကဒုတ်ကိုခုတ်ပြီးတော့အဲ့ဒီနေရာမှာတော့ဒုတ်ကိုပြစ်ချလိုက်ပါလို့ပြစ်ချခိုင်းတဲ့ခါမှာဆောသောကကြာသွားတဲ့ပစိန်ဟာရေပေါ်မှာဘောလုံးပေါ်လာတယ်တပည့်တယောက်ကိုဆယ်လဲလို့ပြောတဲ့ခါမှာဆုံရှုံသွားတဲ့ရေထဲကိုကြာသွားတဲ့ဒီပစိန်လေးဟာပြန်ပြီးတော့ရလာတယ်ဆိုတော့အဖြစ်ပြက်လေးကဒါပဲဖြစ်တယ်ဒီအရာတွေကနေကျွန်တော်ရဲ့အသက်တာထဲမှာအတူဆင်ခြင်ဖို့အတွက်ဖြစ်ပါတယ်အဲ့တော့ဒီနေ့ရေထဲကိုပစိန်ကြာသွားတဲ့ခါမှာဒါနဲ့အဖက်ဆယ်လုံးမရအောင်ပြန်ပြီးဆယ်လုံးမရအောင်အင်မတန်ခက်ခဲတဲ့အရာဖြစ်တယ်လက်လွတ်ဆုံးရှုံးလိုက်ရပြီပြန်မရနိုင်ဘူးတော့ဘူးလို့ထင်ပေမဲ့ယနေ့ပြန်လည်ရယူနိုင်တဲ့အမှုရာကိုကျွန်တော်တွေ့ရတာဖြစ်တယ်ဒါပေမဲ့ဒီနေ့ညနေမှာပစိန်ကျသွားတဲ့အကြောင်းအရာကိုမပြောခင်မှာမကျခင်ဖြစ်ခဲ့တဲ့အဖြစ်ပြက်တချို့ကိုကျွန်တော်အသက်တာထဲမှာအတူဆင်ခြင်ဖို့အတွက်ဖြစ်တယ်ဘာကြောင့်လဲဆိုရင်တခါတည်းမှာကျွန်တော်ရဲ့အသက်တာထဲမှာဘတော်မှမကျတော့ဘူးလို့ကျွန်တော်ကိုယ့်ကိုထင်တတ်တယ်တော့နံပါတ်1တစ်ချက်ကိုကျွန်တော်ကြည့်အောင်နံပါတ်1တစ်ချက်ကဘာလဲဆိုရင်တော့သူတို့ကတော့ဘာပြောလဲဆိုရင်အငငယ်နှစ်မှာကျွန်တော်ဖတ်ပြစီတင်းနဲ့နှစ်မှာပေါ့နော်ယခုနေတော့အရက်ဒီကျင်းမြောင်းပါဤကျွန်တို့ဒီယော်ဒန်မြစ်နားသို့သွားပြစီထိုရက်၌ဝိုင်း၍တစ်ကိုခုတ်ပြီးမှဆိုနံပါတ်1သူတို့ရဲ့မှာရည်ရွယ်ချက်ရှိပါတယ်အဲ့ဒီရည်ရွယ်ချက်ဟာကောင်းသောရည်ရွယ်ချက်ဖြစ်ပါတယ်ဒီနေ့အဖြစ်အီလိရှဲနဲ့သူတို့နေရဲ့နေရာနေမြေကျေဝန်းဖို့အတွက်နေရတာပို့ပြီးကျေလာဖို့အတွက်အမှုတော်မြတ်ပို့ပြီးကျေဝန်းစွာလုပ်တိုင်းဖို့အတွက်ရည်ရွယ်သောဆန္ဒဖြစ်ပါတယ်ဒါဆိုယော်ဒန်မြစ်နားမှာဘာကြောင့်တစ်သွားခုတ်ရတာလဲဆိုရင်เนาะဒီနေ့မဟုတ်ကဟုတ်ကလုတ်ဖို့မဟုတ်ဘူးဒူးစရိုက်လုတ်ဖို့မဟုတ်ဘူးမကောင်းတဲ့မှုကိုလုတ်ဖို့မဟုတ်ဘူးစီးပွားရှာဖို့မဟုတ်ဘူးเนาะဒီနေ့မတရားသောအမှုကိုပြုတ်ဖို့မဟုတ်ဘူးသွားခုတ်ရတဲ့ရည်ရွယ်ချက်ကအမှုတော်မြတ်ကြီးမားကျယ်ပြန့်ဖို့အတွက်သွားခုတ်တာဖြစ်တယ်ဒါဆိုရင်ဒီလူတွေရဲ့အဖွဲ့မှာเนาะဒီကနေ့အသက်တာထဲမှာကောင်းသောရည်ရွယ်ချက်ရှိလားရှိပါတယ်နောက်တစ်ချက်ကယူပါယုံရှိလားရှိပါတယ်သူတို့ယူပါယုံကဘာလဲဆိုပို့ပြီးတော့ကျေဝန်းကြီးမားလာဖို့ဆိုရဲယူပါယုံဖြစ်တယ်အခုနေနေရတဲ့နေရာလေးလောက်မှမကျင်နဲ့နိုင်တော့ဘူးဟုတ်ပြီနော်ကျင်းလာပြီตา၍ကြီးမားစွာကျေဝန်းစွာကျေပြန့်စွာလှုပ်ဆောင်နိုင်ဖို့အတွက်သူတို့ရည်ရွယ်ချက်ထားတာဖြစ်တယ်ဒါဆိုရည်ရွယ်ချက်ကောင်းလားမင်းကောင်းပါတယ်ယနေ့မြောင်များလာဆိုတော့သူတွေယနေ့ထားတဲ့ရည်ရွယ်ချက်ယူပါယုံနဲ့ဆန္ဒဖြစ်တယ်ဘုရားသခင်ကျွန်တော်ကျွန်မကိုကြီးမားစွာအသုံးပြုပါကျွန်တော်ကျမကိုကျေဝန်းစွာအသုံးပြုပါကျွန်တော်အခုရှိနေတဲ့နေရာလေးမှာကျွန်တော်မကျင်တတ်တော့ဘူးဒီတန်းကဘုရားသခင်ကျွန်တော်ရဲ့နယ်ပယ် area နယ်မြေကိုချက်ထွင်ပါလို့ပြောတတ်တဲ့ဆန္ဒဖြစ်ပါတယ်ဒါဆိုရင်ဒီနေ့ဒီအဖွဲ့ဟာဒီလူစုဟာရည်ရွယ်ချက်မှန်လားရည်ရွယ်ချက်မှန်ပါတယ်
you buy your gong la, you buy your gong bar. Dabi me, you buy your money, you a jet gong be mele, a third are in my pucha de days or three tabo to appear. Do you know? Deeper say ha, Matiado Amugo, twap you in a pucha or a mubu, you a gem man, man, you buy your gong gong, twa lo de amuya de mabe, pucha de. Era Jerota Kadema, pucha going, Piamu, and ni you a jet of maela, ni you buy your gong lula, ni have a look pucha as a mego made it. Erika ma chero confuse chigun chero ka sei shou thui gun he nga khu lu myo pyauk cha daw ra yue chan ma ni la yu ba yo ma ni la nga myan ba ma ni le ta ka chai me kun phya o pyan thau le phya thakin chero chuma ba ma lo le aku di lout de yue chet ji ga phya thakin atwet pe le ko ro jae won bo atwet ko ro atwet chero kaung sa bo chero asin pye bo atwet lout da mho bu ko ro ni ga jae won bo atwet chero chuma lout saung ne di ja de ma ba ba lo pyauk cha daw ra le ကျွန်တော်ညီကောင်မတို့ဒါကြောင့်နံပါတ်1တစ်ချက်ကျွန်တော်မှာရွေချက်မှန်တယ်ယူပါယုံကောင်းနေတော်လေအချိန်တစ်ခုမှာကျွန်တော်လက်ထဲမှာဂင်ထားတဲ့အရာတွေကပြုတ်ကြသွားတတ်တယ်ဆိုတော့ကိုနံပါတ်1တစ်ချက်3ထားဖို့အတွက်ဖြစ်တယ်နံပါတ်1တစ်ချက်နောက်ဒီနေ့ကျွန်တော်တို့မှာဖတ်ရအောင်နောက်ငယ်နှစ်မှာဗာပြောလို့ဆိုကျွန်တော်ဒီယော်ဒန်မြစ်သားတို့သွားပြရစီထိုးရထိုးရဲ့နိုင်ဝိုင်းဝေးတစ်သားကိုခုတ်
physically กายခွန်အားလဲစိုက်ထုတ်တဲ့သူတွေဖြစ်တယ် you know တချို့ကယူပါယုံမဲရှိတာလေပဲရှိတာလက်မပေါ့เนาะဒီနေ့ဒါလုံးရင်ကောင်းမယ်ပဲပြောတာပြီးသူမပေါ့အကြံမဲဝင်ပေးသွားတာဟေးဒါလုံးကြရအောင်အဲ့တော့မှပြီးရင်တကယ်ခွန်သူမရှိတော့เนาะဒီနေ့တခါရင်ကြရင်ဖျားမှုတော့ဟေးမင်းတို့ကဒါလုံးလိုက်ကြပါလားပြောတာအေးခင်ဗျားလာလေးဆိုမလောက်เนาะသူကเนาะဒီနေ့အဲ့တော့ဆိုလိုချင်တာကသူတို့ကယူပါယုံရှိအောင်တာမကောက်ဘူးเนาะတကယ်လက်တွေ့လဲ physically ခွန်အားနဲ့စိုက်ထုတ်တာဖြစ်ဟေးကတော့နေမြေကျဲတွေ့အောင်ဆိုပြီးတော့အဲ့ဒီနေရာမှာပဲထူထောက်ဆူတောင်းနေပြီးတော့ဘုရားသခင်ဘာလုပ်မလဲကိုစောင့်နေတာမဟုတ်ဘူးကဲလက်တွေ့ငါတို့သောသခုံးမယ်ကာယခွန်အားသုံးရတယ်အချိန်ပေးရတယ်ခွန်အားပေးရတယ်အစွမ်းစားပေးရတယ်ပါဝင်ဆက်ကတ်ခြင်းဆိုတာပေးရတယ်ဒါပေမဲ့လေပေးရင်းနဲ့ပဲပြုတ်ကြနိုင်လားပြုတ်ကြနိုင်တယ်စီဒါပေမဲ့ကျွန်တော်ထင်တာငါတလောက်ဆက်ကတ်နေတာငါတလောက်ခန္ဓာစိတ်ဝိညာဉ်အားလုံးပေးနေတာလက်ထဲကအရာကတော့ဘယ်တော့မှမပြုတ်ကြနိုင်တော့ဘူးလို့ကျွန်တော်ထင်တယ်အဲ့ဒါကျွန်တော်တို့ကြီးမာတော့အမားပဲဖြစ်လာခဲ့ရင်လည်းကျွန်တော်မဖြေမဖြေနိုင်ဘူးနားမလည်နိုင်ဘူးဘာဖြစ်တာလဲဒါတော့လောက်တာလေငါတော့အဖိုးခါပေးတာလေဘာလို့ပြုတ်ကြရလဲငါတော့ပေးဆက်နေတာလေငါတော့အားဆိုင်နေတာလေငါတော့အချိန်ပေးနေတာလေငါတော့အဖိုးခါပေးနေတာလေဘာလို့ပြုတ်ကြပြုတ်ကြတယ်ခြေတော်ညီကောင်မမတို့တတိထားဖို့အတွက်ဖြစ်ပါတယ်ယူပါယုံကောင်းတယ်အခုအစွမ်းခွန်အားအားလုံးလူအင်အားငွေအားရှိတဲ့အင်အားနဲ့စိုက်ပြီးလုပ်တယ်ဒါပေမဲ့ပြုတ်ကြတယ်ကဲသုံးတစ်ချက်ကြည့်အောင်သူတို့တွေကဘသူနောက်ကိုလိုက်နေတာလဲဆိုရင်အီလိရှဲရဲ့နောက်ကိုလိုက်နေတာဖြစ်တယ်။ဒါပြင်ဒီမှာသူတို့ဘာပြောလဲဆိုရင်နောက်ဒီနေ့အငယ်၃မှာအချို့ကလည်းမငင်းပါနဲ့ကိုတော်ကျွန်တို့နဲ့ကိုတော်ကကျွန်တော်တို့နဲ့ကြွတော်မူပါဟုတောင်းမလင်ငါသွားမြူဝန်ခံနေ။ဒီခီးစဉ်ဒီအလုပ်ငန်းကိုသူတို့ကြီးပဲသွားတော်မဟုတ်။သူတို့ရဲ့ခေါင်းဆောင်ဖြစ်တဲ့သူတို့ကိုဝင်းကြီးမှာဥဆောင်နေတဲ့ဘုရားလူဖြစ်တဲ့အီလိရှဲနဲ့သွားတာ။တနည်းအားဖြင့်နောက်အတိတ်ပဲတကူကဘုရားသခင်နဲ့သွားတာဖြစ်တယ်။အီလိရှဲဒီဘုရားကိုကိုစားပြုပေးနေတဲ့အတွက်ဘုရားစကားကိုကိုစားပြုပြီးပြောပေးနေတဲ့အတွက်အီလိရှဲနဲ့သွားခြင်းအီလိရှဲပါပါလို့ခေါ်ခြင်းဒီဘုရားသခင်နဲ့သွားခြင်းကိုပုံစောက်တယ်။ကြီးနော်။အဲ့ဒါကျွန်တော်ရဲ့မဟာတတိယနော်ဒီနေ့အရေးကြီးဆုံးအချက်ပဲ။ဘုရားနဲ့သွားနေရင်လည်းပြုတ်ကြနိုင်တယ်။ဟာ။ကျွန်တော်ထင်တာဘုရားပါနေရင်သွားနေရင်ဘတော်မှမချော်နိုင်တော့ဘူးလို့ကျွန်တော်ထင်တယ်။နားလည်စီခြင်းနဲ့ဖျားပါရင်နဲ့လည်းပြုတ်ကြနိုင်ပါတယ်ဒါပေမဲ့ဖျားပါခြင်းမပါခြင်းကဘာကွာလဲဆိုရင်ပြုတ်ကြတော့လေဖျားပါတဲ့ခါမှာဆုံးရသူမရောက်ဆိုတော့နားလည်ဖို့တွေဖြစ်တယ်ဖြောင်းမဲ့တော်သူဒီခုနှစ်ချိန်လဲတော့လေခုနှစ်ချိန်ထားတယ်ဒီနေ့ဖြောင်းမဲ့တော်သူလဲတော့လေဆုံးရသူမရောက်ဘူးဖျားပါပြီးမလဲတာမို့ဖျားပါနေသို့တော်လေချော်သွားတယ်ဒါပေမဲ့ပြန်ထလာနိုင်ဒါအရာကိုဆိုလိုနေခြင်းဖြစ်တယ်အဲ့တော့တခါတည်းမှာအသက်တာထဲမှာပြုတ်ကြသွားတဲ့အရာရှိတယ်ဖျားနဲ့သွားနေရပဲခင်ဗျားစိတ်နဲ့မကြောက်လို့လားကြားပါတယ်ရှင်းရှင်းလေးပဲတချို့တရားကြမ်းပိုက်တဲ့ကံကြီးညင်းမနေသေးသေးချာကိုပေါကွယ်လက်တွေစဉ်းစားကြည့်ဖះနဲ့သွားနေတာပဲစိတ်တမကြောက်လားကြတာပဲအဲ့ဒီဖះကိုပဲယုံနေပဲယုံနေရင်းနဲ့ပဲဖះကိုတခါတည်းတန်တရားမပြုတ်လားဖြစ်တာပဲဖះကျန်းစာဖတ်နေရင်းနဲ့ပဲတော့ဒေါသထွက်လားထွက်တာပဲတော့ဒီနေ့ဘာပဲဆိုင်မှာနှုတ်ကပြောနားထောင်နေရင်းနဲ့ပဲတော့ကျွန်တော်ရဲ့အသက်တာထဲမှာလဲပြုံမှုရှိလားရှိတာပဲသွားနေရင်းနဲ့ပဲကျွန်တော်အသက်တာထဲမှာဖះချောင်းတက်နေရင်းနဲ့ပဲကျွန်တော်ရဲ့အသက်တာထဲမှာယုံကြည်ခြင်းကြသွားတာ
No, Dine, one meal chin, Pilcha Dora, not in any the chin, Pilcha Dora, Jane Pamiazo, she. She. Ero Payane Twani, Gonsang, Gon, Matwani, I lay, Mapilcha, Wulu, Piolumio. Don't you know, let Tabu Pit? A Gonsong today, not in it, Diaho Imitan Gone, Tuta Gordon Lumishiro at the King Sugar and Horror. The King Sue, Diaho Jago, need I not on it. A Nika Lichet in Japi, the bed or you know. ကြောက်ကြသေးတာညင်းနဲ့လူညင်းနဲ့တော့ဒီနေ့ရောင်းနဲ့လူရောင်းနဲ့ကြိုင်မရုံမဲ့လူရုံနဲ့ပြောတယ်ယူရာရှကရုပေတရုတောမာအဲ့ဒီဖွဲ့ကနှုတ်ဘတ်တော်မကြားဘူးတဲ့ဖွဲ့မဟုတ်ဘူးနှုတ်ဘတ်တော်စစ်စစ်ကိုသခင်ယေရှုရဲ့သင်ကြားလေးချက်ခြင်းကိုနေ့ရက်စင်တိုင်းနမိတ်လက္ခဏာကိုမြင်တွေ့ုံတကားပဲနှုတ်ဘတ်တော်ကိုခံယူခဲ့တဲ့အဖွဲ့တွေဖြစ်ဒီဖွဲ့တွေလည်းကြားတယ်အဲ့တ
mian da ne chit thong ni ko mo be sia ye tia ho che ko na thong na thong chit lo pyo cha nai ne daw na le si che naw so thakin yeshua tia ho che ko na thong na si pyo cha nai be a tin lo ma pa pa pyo cha nai ne christian pi ma pa lo ma pyo cha lo bu du pyo le thakin yeshua ho ye tia ho che na thong ne pauk ko raw pyo aw chin naw ba ma lo le chi au chin naw tia ho che na thong lo ba raw ma chaw aw ma le le pyo chung kwin sut da a ra pyo cha nai ne shaw ma twin ne ပြောင်းချောင်းမှာအနောက်မှာထိုင်ထိုင်ရှေ့မှာထိုင်ထိုင်ပြုတ်ကြနိုင်တယ်လို့ပြောလို့လဲเนาะအနောက်ကဖွဲ့ခွန်ရเนาะအင်းဖင်နာထိုင်ထိုင်အင်းငယ်ချင်းအင်းငယ်မှာပဲလေဘယ်လိုပြောလို့ရမလဲရှေ့မှာထိုင်ပြီးတော့လဲကိုယ်ခိုင်ငိုင်းနေတယ်ပဲအင်းပြုတ်ကြနေရှေ့မှာเนาะကျန်ခွင့်မရှိရဘူးများပြုတ်ကြသွားရှေ့မှာခုံရှိသေးတယ်သူကအဲ့လူကြီးဆိုတော့ဒုန်းဆိုကြသွားเนาะနောက်တစ်ခါကင်မရာရဲ့သူ
ရနိုင်တယ်ဟောတယ်လူလည်းရနိုင်တယ်အခုအေးလေးရဲ့ပါတယ်လေဒီခီးစင်မှာဒီလုပ်ငန်းမှာဒီအမှုရာမှာပါချော်စရာရှိမလဲလို့ကျွန်တော်တခါစဉ်းစားတယ်ဒီခီးစင်ဒီလုပ်ငန်းဒီအလုပ်ငန်းဒီ project ဒီအမှုရာအားလုံးအိုးဘုရားသခင်ဘာမှပြုတ်ချချော်ပြခြင်းမရှိအောင်ကိုယ်ကွယ်ကမစားကိုရန်တူသွားတာပဲကျွန်စိတ်ချယုံကြည်ဒါပေမဲ့ဖြစ်လာတဲ့ခါမှာဘုရားသခင်မိကိုယ်တော် why ကျွန်မကိုရောကိုဆူတောင်းပြီးသွားတာပဲကိုရောနဲ့သွားတာပဲဘာဖြစ်လို့လို့ဖြစ်ရလဲကိုရောကိုကိုးစားယုံကြည်အားကိုးပြီးသွားတာပဲကိုရောနဲ့သွားတာပဲဘာဖြစ်လို့လို့ဖြစ်ရလဲဒါဆိုရွေချက်ကောင်းလားကောင်းတယ်ယူပါအောင်ကောင်းလားကောင်းတယ်အားဆိုအားဆိုင်ချင်းရှိလားရှိတယ်အဖိုးခါပေးချင်းရှိလားရှိတယ်ခေါင်းဆောင်ခေါင်းနောက်ကိုသွားလားသွားတယ်ဘုရားသခင်နဲ့သွားလားသွားတယ်သုံးချက်ရှိပြီလေးတစ်ချက်နော်ဒီနေ့ကဲဒီမှာကျွန်တော်ဖတ်မယ်ငါတယောက်သောသူကခုတ်ဆင်တွင်ရေထဲသို့ပစင်ချဤခုတ်သောသူကလည်းခတ်လာပြီသခင်ထိုးပစင်သည်ငှားခဲ့သောဥစ္စာဖြစ်ပါပြီလေးတစ်ချက်မှာသူတို့ကတစ်ခုတ်ချင်တယ်ဒါပေမဲ့တစ်ခုတ်စရာပစင်သူတို့မှာမရှိဘူးမရှိတဲ့အတွက်မရှိရှိတဲ့အရာကိုရှာကြံပြီးငှားကြံပြီးတော့သူတို့လောက်တာဖြစ်တယ်ရှင်းနော်ဘလောက်တောင်မှ passionately တနည်းအားဖြင့်လောင်ကျွမ်းသောဆန္ဒနဲ့ဒီအမှုရာကိုလုပ်နေတာလဲဆိုတော့ကျွန်တော်တွင့်ပြန်မဖြစ်ဖြစ်အောင်လုပ်တော့ကွာမရှိလို့ဆိုတဲ့အရာနဲ့ excuse မပေးဘူးတနည်းအားဖြင့်เนาะဒီနေ့မလုံနိုင်ဘူးမရှိနိုင်ဘူးဆိုပြီးတော့ကျွန်တော်တို့ဒီနေ့စင်ကြယ်စင်လက်ပေးနေတဲ့လူတွေမဟုတ်မရှိရှိရတဲ့ချမ်းရလာမရှိငှားလုံးပဲရောက်လုံးပဲအလုတ်ပြီးစီအောင်လုံးပဲကျယ်ဝန်းအောင်လုံးပဲဆိုတဲ့လူမျိုးတွေဖြစ်တယ်ရှင်းနော်အာကိုရခုတ်ချင်ပါတယ်ဒါပေမဲ့ပစိမ့်မမရှိတာဆူတောင်းပေါ့ဘုရားသခင်လို့ရှင်ကောင်းငယ်ပစိမ့်ကြလိုက်ကျွန်တော်သွားခုတ်မအောင်အဲ့ဒီဖွဲ့မဟုတ်ဘယ်မှလည်းမရှိရှိရသွားရှာရှာရတယ်တို့ခုတ်မယ်ဆိုတဲ့အဖွဲ့မျိုးဖြစ်တယ်လူတန်းစားဖြစ်သို့တော်လေပြုတ်ကြလားပြုတ်ကြတယ်ကျွန်တော်ခုလေ့လာလေးချက်ရှိကျွန်တော်ဘဝသက်တာမှာအဲ့ဒီလေးချက်နဲ့သွားနေကျွန်တော်ငါဘယ်တော့မှပြုတ်မကြတော့ဘူးလို့ထင်နေတာကြည့်လေရွယ်ချက်ကောင်းတယ်ယူပိုင်အောင်ကောင်းတယ်ကိုကလည်းအစွမ်းစားခွန်အားလုံးပေးပြီးဆက်ကတ်တယ်ဘုရားသခင်နဲ့လည်းအတူသွားတယ်ခေါင်းဆောင်ခေါင်းနောက်ကိုလည်းသွားတယ်တော့ဒီနေ့ဒီမှာဟာငါတော့ဒီနေ့မရှိရှိတာနဲ့လဲပါဝင်ဆက်ကတ်နေတယ်ဒါဆိုရင်တော့ဘာတစ်ခုမှမချော်ကြတော့ဘူးလို့ကျွန်တော်ထင်တယ်ဒါပေမဲ့ချော်ကြတယ်ချော်ကြတယ်ငါတစ်ချက်တော့ဒီနေ့ပစိန်ကိုကင်ပြီးတော့ခုတ်တယ်ပစိန်ကင်ပြီးခုတ်တယ်ဆိုတာအဲ့နဲ့အချီအပေါက်ထိုးသူမျိုးထိုးလို့မရအောင်ကြည့်သူကင်တယ်ဖြစ်ပစိန်ပဲခတ်တယ်လက်ညှိုးနဲ့လက်မလင်းဒီလိုကင်ပြီးပစိန်နဲ့ဘယ်တော့မှခောက်လို့မရအောင်သူထူရလေလန်လင်းလက်ညိုးနဲ့လက်မလေးနဲ့ကင်ပြပြီးတော့တန်လင်းကိုအလိုရက်ဘတ်တော့မလဲလို့မရပစိန်ဖြစ်ဖြစ်တူဖြစ်ဖြစ်ကျွန်တော်တို့ဒီသစ်ပင်ကိုခုတ်တော့မယ်ဆိုရင် grip
လက်နဲ့ကြက်တဲစွာကင်ပြီးမှပဲကျွန်တော်ခုတ်လို့ရတယ်။ကင်ပြီးခုတ်တာ။ကင်မှဒီမှာအာသွင်းပြီးတော့ခုတ်လို့ရတယ်။ဒါဆိုငါးတစ်ချက်သူတို့ဒီအဲ့ဒီပစိန်ကိုသေချာကြက်တဲစွာကင်ဆောင်ထားတဲ့သူတွေဖြစ်တယ်။ပစိန်ပေါ်လစ်သွားတဲ့နာမဟုတ်နော်။နော်ဒီနေ့အလှသွားပြင်တာမဟုတ်ဘူးနော်။သွားတက်သွားခုတ်တာ။ကြက်တဲတင်းကြက်စွာကင်ပြီးအားဆိုင်ပြီးမှခုတ်မှသစ်ဆိုတာခုတ်လို့ရတယ်။ဒါဆိုကြက်တဲဆိုတာကင်ထားရင်းနဲ့ပဲပြုတ်ကျသွားနိုင်လားပြုတ်ကျသွားနိုင်တယ်တိတိချာချာဂယုဆိုင်ထားရဲ့သားနဲ့ဖြစ်နိုင်လားဖြစ်နိုင်တယ်ဖြစ်နိုင်တယ်တခါလေကိုသားသမီးတွေပဲကြက်ကြက်တဲတဲတိတိချာကင်ထားတာပဲစကားနားမထောင်နိုင်ဖြစ်တာကြည့်လေတိတိချာချာဂယုဆိုင်တဲ့ပစ္စည်းတခုကင်ထားတာဥမာတယ်လီဖုန်းဘာညာပေါ့နော်အသိရတဲ့ကင်ထားတာလက်မှာနော်ရတာပဲကွဲတာပဲဖုန်းရရဒီလိုလှောက်ပစ်နေအောင်မဟုတ်တာအမလီကင်ထားလက်မှာကင်ထားတာကျန်းစာဥသာမပါနေမယ်အဲ့ဒါပါတယ်တော့ဒီမှာကင်ထားတာတခါမချောက်ဘယ်သွားမှမချောက်အိမ်သာတော့ပါသွားတာเนาะဘယ်တော့မှမချောက်เนาะဒီနေ့เนาะမိုးလျံမိုးချုပ်ဘယ်နေရာတော့တူပါတယ်เนาะဒီနေ့အိမ်သာတော့ခဏကင်ထားတယ်ဘယ်လိုလုပ်လဲတော့မသိဘူးအိမ်သာထဲမှာเนาะအဲ့တော့သူများဖုန်းသိမ်းငားမသုံးနဲ့เนาะခဏယူသွားတာเนาะပါဇက်မှာကင်ထားတာတော့မသိဘူးเนาะဆိုတော့အဲ့ဒါလောက်ဂယုဆိုင်ပြီးလက်ထဲမှာကင်တာကြည့်လိုက်เสียเอามาเชียร์แล้วก็เนาะทีนี้อักแว้จ้องนี่เนี่ยกล้วยเหรอจ่าเหรอฮ่ากาติลิไกนาพาวลัมดิสเชียร์รูเนี่ยเนี่ยไกนาเลยไอ้ลูกไกนาเว้ยนอกมามฉิดราจ่าเนี่ยไกนาเลยไกนาเลยลูกกาจีบีนะมาอสิยออนอกมาฉิยาผิดตาจรุดคราวนี้ตีนแจ๊สว่าไกนายีเนี่ยเว้ยอัตตตาเเละมามอดอรซาผิดไอ้อย่างนี้อายิชิအိမ်မတမဂယုဆိုင်တဲ့ relationship ပဲကင်ထားတာပဲတည်တည်ချာချာဆုတ်ကင်ထားတယ်။ဒါပေမဲ့ကျွန်တော်ပြုတ်ကျသွားရတယ်ရည်အများကြီးရှိမိသားစုရေးရသားသမီးရေးရအိမ်တော်မိသားစုရေးအများကြီးရှိအများကြီးရှိဒါဆိုပထမဒီ၅ချက်ကိုကျွန်တော်ကြည့်တဲ့အခါမှာရည်ရွယ်ချက်ကောင်းတယ်ယူပါအောင်မှန်တယ်အစွမ်းစားခွန်အားလုံးပေးတယ်ခေါင်းဆောင်ခေါင်းနောက်လိုက်တဲ့ဘုရားသခင်နဲ့တူသွားတယ်နောက်ဒီနေ့မဖြစ်ဖြစ်တဲ့အရာနဲ့လှုပ်တယ်လှုပ်ဆောင်တဲ့အရာပေါ်မှာတည်တည်ချာချာကင်တွေလှုပ်ဆောင်တယ်၅ချက်ဒါဆိုဒီ၅ချက်ကင်ထားရင်တော့တို့အဖွဲဟာတို့လူတွေဟာတို့တွေဟာဘယ်တော့မှလက်ကနေမချော်ကြတော့ဘူးလို့ကျွန်တော်တွက်ထားလို့မရဘူး။သွားရင်းနဲ့ပဲကျွန်တော်ချော်ကြနိုင်တယ်။ပြုတ်ကြနိုင်တယ်။ပြုတ်ကြနိုင်တယ်။ဝိညာဉ်ရာထဲမှာကျွန်တော်စိတ်နဲ့ကြသွားနိုင်တယ်။အရင်ကလောင်ကျွမ်းတဲ့စံဓာတ်တွေကျွန်တော်ကြသွားနိုင်တယ်။ဘုရားသခင်မှာအားကြီးခြင်းတွေကျွန်တော်ရသွားနိုင်တယ်။နှုတ်ဘက်တော်ပေါ်မှာစာငတ်ခြင်းတွေကျွန်တော်ကြသွားနိုင်တယ်။ဘုရားပေါ်မှာကျွန်တော်ရဲ့ပေးဆက်ခြင်းတွေကျသွားနိုင်တယ်ဘုရားသခင်ပေါ်မှာစိတ်အားကြီးခြင်းနဲ့ကျသွားတယ်ယခုမတီမြဲတဲ့အရာနဲ့ထာဝရဆိုတာသိနေရတဲ့ဒါနဲ့ထာဝရအရာထဲမတီမြဲတဲ့အရာတွေကျွန်တော်ပို့ပြီးတော့တတ်မဲ့ဆွဲလန်းတတ်တယ်ကျွန်တော်ကျတတ်တယ်လူတိုင်းကျနိုင်တယ်ဒါပေမဲ့အဓိကဒီမှာမင်းနဲ့မင်းကကျသွားပြီသွားပြီခက်လာပြီအီမှုခက်လာပြီဒီမှာခုတ်တော်သူကလည်းခက်လာပြီသခင်ပစိန်ကျသွားပြီခက်တာပေါ့ကျပြီနောက်တော့ခက်ပြီလေဒါပေမဲ့နံပါတ်1အရေးကြီးဆုံးကသူတို့သိတယ် realize ဖြစ်တယ်ဘာဖြစ်လာလဲကြာသွားပြီဆိုတာ realize ဖြစ်တယ်သိတယ်အဲ့ဒါအရေးကြီးဆုံးပဲကျွန်တော်ဘဝအတွက်အရေးကြီးဆုံးကငါကြာသွားပြီဆိုတာကိုသိဖို့အတွက်အရေးကြီးဆုံးပဲခင်ဗျမကြာမှာတော့မပူနဲ့တော့ကြာတာကြီးပဲအလုံးဒီလိုပြောလို့ကြာပါစေလို့ကျွန်တော်အားပေးတာမဟုတ်ဘူးဘလောက်ပဲပါစက်ကမကြာဘူးဝင်ခန်းနေဝင်ခန်းနေ on in on in တနေ့ခုနှစ်ခါပဲတော့ဒီနေ့အတန်လွတ်ပြီး on in on in စိတ်ထဲကကြာတာပဲဖျားရှင်ရှိမှကျွန်တော်အမှန်တမ်းယူသားဖြောက်မှဆိုတာအသက်ရှင်ဖို့အတွက်ရည်ကြီးတယ်။ဖျားရှင်ကျွန်တော်မကြောက်စွတ်အောင်ပြင်နေ။အဲ့ဒါ motivation တော့ဖြစ်လာတယ်။ဝန်ခံတဲ့အတိုင်းတော့ဖြစ်လာတယ်။ဒါပေမဲ့စိတ်တကြပလုံနဲ့ပဲကြာသွားတာပဲ။ဖျားရှင်တက်နေလို့ online နဲ့ဒီထဲမှာဘလာဖြစ်နေတာအများကြီးပဲ။ဖျားရှင်ကောင်းပြလိုက်တယ်လို့ပြောနေတဲ့အထဲမှာတန်စီရဖြစ်နေတာအများကြီးပဲ။ဖျားလုတ်ပေးမှာပေါ့ခွာလို့ပြောနေမယ်ဒီထဲမှာမချိတာအများကြီးပဲ။လက်တွေ့ realistic ဖြစ်ဖို့အတွက်ရည်ကြီးတယ်။တခါတည်းမှာဖျားသခင်နဲ့ပတ်သက်လိုက်ဘုရားအတွင်းလုံးသားတဲ့တည်းတခါတည်းကျွန်တော်ရဲ့နော်ဒီနေ့ဝင်ငါချက်တွေနဲ့ဝင်ခါချက်တွေကမိက္ကတ်လင်းလုံးဖြစ်နေဟန်ဆောင်မှုတွေများနေ။နာကြာကောင်းတာနဲ့နော်ဒီနေ့အစဉ်ပြေတဲ့အရာပဲဖြစ်တယ်။ဟာငါစိတ်နဲ့မကြောက်ငါအောင်မြင်သောသူပြောနေတယ်ဒါပေမဲ့နော်ဒီနေ့အထက်မှာအသက်တာပလုံးနေတာအများကြီးပဲ။အဲ့တော့သူတို့သိတယ်ကိုရောခက်လာပြီတဲ့ကြသွားပြီတဲ့။အရေးကြီးရဲ့နော်ကိုကြသွားတာသိဖို့လိုလားလိုတယ်။ကြသွားတာကိုသိဖို့လိုတယ်မဟုတ်ရင်ကျွန်တော်တို့ကဆုံးရှုံးခြင်းနဲ့ရင်ဆိုင်မယ်။
ခုဒီနေ့တလောက်တောင်ပြင်ဆင်ခြင်းနဲ့တလောက်တောင်เนาะဒီနေ့အခိုင်အခန့်သွားတဲ့အမှုရာကိစ္စမှာတော့ကြာသေးတယ်ဆိုရင်အဲ့ဒီ၅ချက်မပါဘဲလုံကျွန်တော်လုံတာအများကြီးပဲကျွန်တော်ပိုတော့ကြာနိုင်သေးတယ်ဒါပေမဲ့အခုဒီဇလန်းကကြာပြီးဆုံးရှုံးသွားတဲ့ဇလန်းမျိုးကြာသွားတယ်ဒါပေမဲ့ပြန်ရတဲ့ဇလန်းဖြစ်တယ်ဟာလေလုယာဒါပေမဲ့ကြာသွားတာကိုသိဖို့အတွက်အရေးကြီးတယ်ငါဘယ်မှာကြာပြီလဲအခုမင်းဘယ်မှာကြာလဲဆိုရင်မေးခွန်းမမေးခင်မှာပလုံဆိုတဲ့အရာကြာသွားပြီသူတို့သိတယ်ကိုတော်ကြီးခတ်လာပြီငါထားတဲ့ပစိန်ကြီးတော့ပြုတ်ကျသွားပြီကျွန်တော်မပိုင်တဲ့အရာကြီးတော့ကျွန်တော်ပြုတ်ကျသွားပြီဒီမြေကြီးမှာကျွန်တော်ဘာမှမပိုင်တကယ်တော့အဲ့တော့ကျွန်တော်ပြုတ်ပြုတ်ကျသွားပြီသိဖို့အတွက်အရေးကြီးတယ်ဒီခါကျတော့ဝင်ကြီးရထဲမှာတိုးတက်အောင်မြင်ခြင်းချုံမင်းဝင်ပြတိုးတက်ပါလို့တိုးတက်ပါအောင်မြင်ဆိုအလွယ်ဆုံးအဖြစ်နဲ့ဖြစ်သွားဝင်ကြီးရထဲမှာတိုးတက်အောင်မြင်ခြင်းကိုကျသွားတော့သိဖို့အတွက်အရေးကြီးတယ်ဘာတဘာကြသွားပြီလေအဲ့ဒါကိုအမြဲတမ်း monitor လုပ်နေဖို့အတွက်အရေးကြီးတယ်။ကျမယိုကူးဆိုင်တဲ့လူတွေကအမြဲတမ်းကြည့်နေ။အားကစားသမားတွေလစ်ချင်ကလေးတစ်ခါမှတော့သူတို့ရဲ့ heart beat နှလုံးဘလောက်ခုန်လဲ။တော့ဒီနေ့ oxygen blood level ဘလောက်ရှိဒါအားလုံးသူတို့ monitor လုပ်နေ။အဲ့ဒီအပေါ်မှာကြည့်ပြီးသူတို့က trainer ။ဒါကြောင့်မို့ခုနောက်ပိုင်းတော့ဒီ Nike Sport Watch Apple Watch ဘာညာမှာဆိုရင် defension တွေထည့်ထားပေးတာ။တော့ဒီနေ့ဘယ်နှလမ်းပြေးသွားပြီဘလောက်ပွားနေပြီနှလုံးကတော့ဘလောက်ခုန်နေပြီ။တော့ oh အစစ်မြင့်မြင့်လို့အထဲမှာနော်ဘာညာနော်ဒီနေ့အကုန်လုံးအတိအကျပြောတယ်အဲ့တော့ဒီနေ့ body builder တွေတကယ်အားကစားသမားတွေ athletic တွေကသူတို့ level မြင့်သွားဖို့ train သွားဖို့အတွက်သူတို့ကြည်နေရ weight ချိန်နေရနော်တချို့ကစိတ်နိုင်ပုံချင်စက်ပေါ်မတက်တော့နော်နော်မှန်ရှင်းမသွားတော့ကြည်နေရသူတို့ကြည်နေရတက်သွားလားကျသွားတက်သွားကျသွားဒါအမြဲတမ်း reset ကကောင်းနေမယ်လို့တော့မထင်နဲ့ဒါမဲ့ဖြစ်သွားတဲ့အရာပေါ်မှာသူတို့ကကြည်နေပြီးတော့အဲ့ဒီပေါ်မှာပြန်ပြီးတော့တီဆောက်တာဟာဒီနေ့ကတော့နော်နှလုံးခုန်ရမ်းများနေပြီဒီနေ့ကတော့အရင်မောနေပြီဒါဆိုရင်ဘယ်လိုလုပ်မလဲသူတို့ trainer ကသူတို့ကိုအဲ့ဒီအရာတွေပြန်ပြီးတော့လစ်လာပေးတာလစ်ကျင်ပေးတာကျွန်တော်မှ trainer ရှိတယ်အဲ့ဒါတန်ရှင်းသောဝင်းကျွန်တော်ကျွန်တော်က monitor လောက်ခိုင်းတာနင်ဘယ်နာကြသွားပြီလဲကြပြီဆိုတော့ကျွန်တော်သိဖို့အတွက်အရေးကြီးတယ်အဲ့ဒီမှာကြပြီဆိုတာသိတာနဲ့အီလီရှေကိုပြောရောရှင်သောညီကောင်မမနံပါတ်1ကြာတော့သိပါနံပါတ်2ကြာသွားပြီဆိုတော့ကိုဘုရားကိုပြောတတ်ဖို့တော့အရေးကြီးတယ်ဟန်ဆောင်ပန်ဆောင်နဲ့လက်နဲ့အဲ့ဒီသစ်ကိုစက်ခုံလို့မရတော့ဘူးအဲ့ဒီပစိန်မရှင်ဘယ်လိုသွားခုံပါလဲစဉ်းစားကြည့်လေသစ်ပင်ကပစိန်နဲ့ခုတ်တာလေအဲ့ဒီပစိန်ပြုတ်ကျသွားပြီလက်နဲ့ခုတ်နေရင်အချိန်သာကြာသွားမယ်အလုတ်ကမတွင်တော့ခြေတော်ညီကောင်မတို့သစ်ပင်တစ်ပင်ကိုပစိန်နဲ့ခုတ်တာနဲ့လက်နဲ့ခုတ်တာနဲ့ဘယ်လောက်กว่าလဲအေရောပြန်စမ်းကြည့်လေဒါဆိုဘာလို့ဆိုလို့နေလဲဆိုငါဒီလောက်လုပ်ရတာနဲ့ဘာလို့လုပ်ငန်းတွေကမတွင်ကျေတော့တာလဲဒီလောက်စူးစမ်းရတာနဲ့ဒီလောက်ချိန်ပေးနေရတာဒီလောက်နာကျင်နေရတာနဲ့ဘာလို့ဒီသစ်ပင်ကြီးကအရာတော်မယွင်းတော့တာလဲတခါလေကျွန်တော်အရန်ပင်ပန်းလာအရန်လုံနေရဟာဒီလောက်လုပ်ရတာနဲ့ဘာလို့မဖြစ်တာဒီလောက်စူတောင်းရတာနဲ့ဘာလို့မဖြစ်တာဒီလောက်ပေးဆက်တာနဲ့ဘာလို့မဖြစ်တာလဲဒါဘာတဲ့ခုံနေလဲလက်နဲ့ချိုးနေလားပစိန်နဲ့ခုံနေလားပြန်စဉ်းစားပြန်စဉ်းစားအဲ့ဒီຢာကဝင်ကြီးရတခုတည်းမဟုတ်ရမိုင်းလူမွေးစီဝိုင်းခဏအားလုံးပါဟတ်လောက်ပတ်ဆန်ရှာတာတလောက်လုံးနေလို့တာအချွေးပက်လေဝိုင်းနေရပြန်စင်းစားဘာနဲ့လုံနေရလဲလက်နဲ့လုံနေရလားပစိန်နဲ့လုံနေရလားပြန်စင်းစားဖို့အတွက်ဖြစ်တယ်ဟတ်လောက်ယူဆိုင်နေရပဲအနေထိုင်သွားလာဆင်ကျင်နေရပဲအစားတော့ဆင်ကျင်နေရပဲဒါပေမဲ့ကျမ်းမာကြီးကအစင်မပြူပြန်စင်းစားကျွန်တော်ဘာနဲ့ခဲလုံနေရလဲလက်နဲ့လုံနေရလားပစိန်နဲ့ကျွန်တော်လုံနေရဟာဝင်ကြီးကတလောက်ဘာပဲစိန်တက်တာပဲဟာတလောက်ကျန်းစာဖတ်တာပဲဟာတလောက်ဆူတောင်းတာပဲဟာဒါပေမဲ့ဝင်ကြီးကတိုးတက်မှုကမမြင်ရအောင်တော့ကြည့်ဒါဆိုရင်ကျောင်းပါလို့ပစိန်နဲ့ခုံနေရလားလက်နဲ့ခုံနေရလားတချို့ကပစိန်ပြုတ်ကျသွားကြပြီမသိဘူးကြည့်နော်စိတ်ထဲမှာလက်ထဲမှာပစိန်တဝင်းဝင်းနဲ့ပဲခုံနေထင်တာပစိန်ဘယ်တော့ကပြုတ်ကျသွားမှတော့မသိတော့ကြားလားမသိဘူးခုံတော့ခုံနေရပဲကွာလှုပ်တော့လှုပ်နေရပဲလှုပ်တော့လှုပ်နေတပင်းလှုပ်ရှားစီပဲတပင်းတွေကပစိန်နဲ့ခုံတာလက်နဲ့ခုံတာတခြားစီပဲအလုပ်တစ်ခုကိုပစိန်နဲ့လှုပ်တာနဲ့လက်နဲ့လှုပ်တာတခြားစီပဲအရာမယွင်းတော့အရက်တော့ဒီနေ့အားဆက်ရတော့အချိုးမြတ်မရဘူးဗျာလွယ်လွယ်ကူပြောရင်ဒီလောက် effort ပေးတာဒီလောက်အချိုးအားဆိုင်တာဒီလောက်ပေးဆိုင်တော့ဒီလောက်တော့ထွက်ရမယ်ထွက်ရမယ်ဒီလောက်တော့အဲ့ဒါဝင်ကြီးရတခုနဲ့မဟုတ်တော့ကျွန်တော်ပြောပြီးဒီလောက်လေ့ကျင့်ကလောက်တာကွာနင်းတော့ကြာမှာပေါ့တကီလိုလောက်တော့မဟုတ်ရင်တော့ပြန်စဉ်းစားဗာမဲမှားနေလေသူကတဏှာကြီးပြေးပြီးတော့နှစ်ပကံပြန်စားတော့ဟိုမောလိုက်တာထွက်ထွက်သွားတယ်ဆိုရှူဂါပြန်တင်ရမယ်တော့ဘလို့ကြာတော့ပိုလုံးတက်လာသေးတယ်ဒီနေ့စ
So just low yet that ne, just me pray also. Bad man ne, the good man ne, just me ne reset shit. The kali just listen and low da. Can I go me pray also? Low bed thay ya do na do. Else is ya, but pray le, ne low de pongsa man ne de. Low pray. Pray like, let ne ta, chao ne ta, gao ne ta, da man ne, sa di pray bo. Ero just low ku, low ti. Pray le kama, ini she low pray. Ya do bi, di mu kade. General mu kade so. จรุไม่ตัดနိုင်လို့ပြောတာကျွန်မလုံးနိုင်ဒီပစိဉ်ကြီးတဲ့ကြာသွားတဲ့ကိစ္စကျွန်တော်ဘာမှမတတ်နိုင်ကြီးတဲ့ဟိုတိုင်ပင်ထိုးပြီးငုံရှာလို့လည်းမလွယ်ဘူးလေလွယ်မလွယ်တာဒါသူတို့ဘာပဲချက်ချင်းကိုတော့ပြောလဲကိုရောပြုတ်ကြသွားပြီအင်းမှုရမ်းခတ်တယ်လွယ်လွယ်လေးပဲနော်ရတယ်ဆိုတော့တိကြာသွားကြောင်းဖျားပြောရတယ်ဆိုတော့တိကြာသွားကြောင်းဖျားပြောရတယ်ဆိုတော့တိကြာသွားကြောင်းဖျားပြော နစမေအဲသုံးတစ်ချက်ကတော့အင်မတန်မှအရေးကြီးတယ်ပြန်မေးတယ်ဘယ်နာမှာကြာသွားလဲအဲ့ဒီမေးခွန်းဟာကဘာပေါ်မှာအရေးကြီးဆုံးတင်ကြာသွားတဲ့အရာကိုတင်ပြန်မစင်နိုင်တာဘုရားသိတယ်ဒါပေမဲ့ဘယ်နာမှာကြာသွားတယ်လဲဆိုတော့ဘုရားကသင်ကိုသိစေချင်သူမသိလို့မဟုတ်ဒါကြောင့်မို့အာဒံနဲ့ Ewa lucu jauh dari cima, piaga mili, mino pemalai de. Kau ni mizi ko pensiun piya, ada ni eri eding ko piu piu pensiun piaga, ada ni pena masih ni, ewa pena sih ni, piang betul ni mula. Tapi macam jauh dua bi, piu jauh dua bi, ini macam pipi zone eding ni malai luka jauh no. Ada ewa jauh dua lah, piang piang mau terima jauh dua lah. Xiao xiao mampu ni, yang piang piang mau terima belum mampu jauh, piang piang mau terima ni ni jauh dua lah. Eding. Imatama pipi zon lapa ni de paradise. Piat kene ni ira mida pere present. Eri dema soda nafsi jemu mija dora. Ho loka chombo dema mija dora mubu. Paradise dema mija dora. Are iwa amali piat jang dema sini lu mija ulu matene mija ni ne. Napa meseri pun matene mija amali huma paradise dema mija dora. Niamau dema mija dora. Kaina ne abila piat wash koi ne doa doa. Ji. Kainan yang abila sablay dah. Bawa pun juga kau ini, tuah jibu zoi ini, ni kau jen tak boleh pukul na. Loka ayat tuah, era shortolum jero miao. Era aku maybe penama cawa dale. Jero buat mana era tibo dua iji de. Penama ngah cawa le. Takhalai mana jero tena, aku piadna pide, aku pide piadna mana cawa le. Mau buat takhalai cawa la cawa bi. Uma. Nale orang cerob cium mesuain, Abraham, nanti ni hagran ni piatna apa ni, mida azul ema, si, nanti ni saya tamu mui nene kama, kecuma cuma nene ni, mui lari ismail mui lari mida azul ema piatna apa ni, nanti ni ha problem ni piatna kama, ke elden cuma u, nanti sarah lagu elade, sarah niense, nanti cuma atwabi, ha mida azul ema susah ker piatna, cakap, tapi berenga cakap lesuain, eri cinga ma cakap mabu, tegerena u ma tulak lega. Eku tu yau dek hama paroga loje nelli sarau. Loje nelli tu lain thane tu. No huma cuma dekwal la sampuma alung pilih. No piaga be popiar dek tu. Keke mimi ma piayu tuaro. Cuma alung pilih dek. Tazu haraga eku tu pidu cuma bega pala. Ei dekah pala. Tazu be ma cah dua leh mimi tipiat na pi ma cah ramu no. Ho si ma tu lain naya cah habibi. Wei be. Tahu ya, bahasa siapa tu yang macam cara mampu, bermacam cara so seta yang macam tu setua macam tu siapa yang macam tu mesti emas dia sahaja tu abi, bernama cara tu alat so aku pion ni lah, si ni dia piatna mampu bernama le, cerita kahaya aku si ni dia piatna aji, tahu cerita aji lo ni lah, mampu bernama cara tu alat, aku di lo cerita ni pelaya awam bernama piat kene setua piat tu alat, bernama sudang je cerita piat tu alat, bernama piat kene kuku je cerita piat tu alat, aku mien ni lah piat kene. Si no, penama cakap tu ada sura. Tiga barai cakap tu ada, ya, yucu rupiah mati naik mahu. Tapi penama cakap tu ada, ini tiga barai. Penama le. Yuda sekarang tinjau tu tak kena isu yang salah dah mahu. Penama dega tu seni lomba, nanti ni siapa meni ama, masih dah ule. Cepat cakap tu ni ama ayuh. Bosor aga cakap tu cakap mati, erko tungsi apa? Cakap tu abi. Tide,
ကြာသွားပြီကိုရောအခုကိုရောမေးတယ်အဲ့ဒီမိကွန်းကျွန်တော်ဖြေတတ်ဖို့အတွက်ရေးကြည့်တယ်ကြာသွားတဲ့အရာကိုသင်နဲ့ကျွန်တော်နဲ့ပြန်မဆင်နိုင်ကြောင်းကိုဘုရားသခင်ကောင်းကောင်းသိပါတယ်သင်ကြာသွားတဲ့စိတ်ဓာတ်တွေပြန်တက်လာဖို့အတွက်ကျွန်တော်မတက်တယ်နော်ဘုရားသခင်သိတယ်ကျွန်တော်တို့ကြာသွားတဲ့ယုံကြည်ခြင်းတွေပြန်အားရှိလာဖို့အတွက်ဘုရားသခင်ကျွန်တော်မတက်တယ်နော်ဘုရားသိတယ်ကျွန်တော်ကြာသွားတဲ့ဝိညာဉ်ရာတွေပြန်မဆင်းနိုင်တာဘုရားသခင်သိတယ်ကျွန်တော်ရဲ့ကြာသွားတဲ့ကျမ်းမာရေးလူမှုရေးစီးပွားရေးငွေကြေးကဏ္ဍကိစ္စအားလုံးကျွန်တော်ခွန်အားနဲ့မလုံနိုင်တာဘုရားသခင်သိတယ်ဒါပေမဲ့ तू မင်းရဲ့မိကွန်းကရိုးရိုးလေးပဲမင်းဘယ်မှာလဲဘယ်နားမှာကြာသွားလဲကြာသွားတဲ့အာဒံနဲ့အေဝပြန်ပြီးတော့ဖြောင့်မတ်တန်ရှင်းလာဖို့အတွက်သူတို့မှမလုံနိုင်တာကြည့်လေသင်မောသပန်ရွက်ကိုချုပ်ဆက်ဝတ်ပြီးမလုံတလုံးနဲ့နေနေရတဲ့ဘဝလေဘုရားသခင်မေးတာကမင်းတို့ဘာဖြစ်နေလဲငါလုတ်ပေးမယ်ဒါကြောင့်မို့ဘယ်နားမှာလဲလို့မေးနေတာအခုလဲမေးရတဲ့ရည်ရွယ်ချက်ကအပြစ်တင်ဖို့အတွက်မေးနေတာမဟုတ်စီရင်ဖို့အတွက်မေးတာမဟုတ်မင်းတို့ကဒါလေးတောင်လုံအောင်မကင်တောက်လို့မမေးဘူးဘယ်နားမှာကြာသွားလဲ2020မှာကြာတာမဟုတ်ဘူးအိုး2019လောက်တည်းကပစရာမရှိရကြာပြီဘယ်နားကြာခဲ့မှန်းတော့မသိတော့ဘူးခါလေးကျွန်တော်ဖြစ်တယ်အဲ့ဒါဒီနေ့ညမှာကျွန်တော်ပြန်မေးရဝင်ညတော်ဖေဘယ်တော့ကျွန်တော်ကြားခဲ့လဲကျွန်တော်ထင်တာအခုမှကြားရတယ်တော်ပေးရတာပြန်စဉ်းစားတဲ့ခါလေးဩစတြေးလျမလာခင်ကကြံခဲ့တာကြားခဲ့တာကြားလိုက်ကျွန်တော်အခုဒီကြားမှဒီပြဿနာတက်မဟုတ်ဘူးနှစ်ပေါင်းများစွာတည်းကြားခဲ့တယ်ခါလေးအံ့ဩပွေကောင်းလောက်ကျွန်တော်ဘွားမှာတော့ဒီနေ့ပစိန်ကြားခဲ့မှမသိခဲ့ဘူးလက်ကြီးနဲ့ပဲအလုတ်ဆက်လုံးဘာကြောင့်လဲပထမ၅ချက်ကြောင့်ငါမှန်နေရပဲငါဖျားနေသွားနေရပဲပြပန်နေရပဲကောင်းတဲ့ရွေချက်နဲ့လုံနေရပဲယူပါအောင်ကြီးကြီးထားနေရပဲတော့ငါလှုပ်ဆောင်နေရပဲငါနဲ့တူဖျားပါနေရပဲတော့ငါတလောက်ခွန်အားပေးနေရပဲကျွန်းထင်တဲ့အဲ့တော့စိတ်ထဲမှာငါမကြဘူးလို့ထင်တာတကယ်တော့ပစီဟန်ကြခဲ့ပြီပစီဟန်ကြခဲ့ပြီအဲ့တော့ဘယ်နာကြသွားလဲမေးပါတယ်သူတို့ပြတယ်ဒီမှာသိတယ်နော်ဒါနဲ့ပဲအီလိရှဲကဘယ်မှာကြသလဲမေးတော့ကြရရက်ကိုပြပြီးမှတို့ကိုခုတ်၍ထိုအရက်၌ချသဖြင့်ပစိန်သည်ဘောလုံးပေါ်၏တို့ကိုခုတ်လိုက်တယ်ကြတဲ့နေရာမှာအဲ့တို့ကိုပြစ်ချလိုက်တယ်ပစိန်ဟာပြန်တက်လာတယ်ဆိုလိုတဲ့ဘောကကြသွားတဲ့နေရာကိုနောက်ထပ်ကြနောက်တစ်ခုကိုပြစ်ချလိုက်တာဖြစ်တယ်ထိုတို့ဒီလဘွားကားတဲ့ကိုပုံဆောင်ပါတယ်ကြသွားတဲ့ကျွန်တော်တို့စီကိုတပါးတော်သားတော်ကိုပြစ်ချလိုက်တာဖြစ်တယ်ကြသွားတဲ့ကျွန်တော်တို့စီကိုရောက်အောင်ဒီနေ့တော့ဒီနေ့ဘုံစည်းစိမ်ကိုစွန့်ပြီးတော့စင်ချလာတာအပြစ်ချခံခဲ့တာဖြစ်ပါတယ်ကျွန်တော်တို့ကိုကယ်ဖို့အတွက်ပြုတ်ချသွားရင်ကျွန်တော်ဘောလုံးပြန်ပေါ်လာဖို့အတွက်ကျွန်တော်ကကျွန်တော်ဆိုအိတ်ရှွန်းနုံထဲမှာအဲ့ဒီဂျော်ရမြစ်ထဲမှာအဲ့ဒီဒိုက်ထဲမှာဘတ်ဒုံးမှာကျွန်တော်ကပြန်မတက်နိုင်တော့ပစိန်လေးတိရောမှာမဟုတ်တာဖော့တော့မှမဟုတ်တာဒီညုံထဲမှာဒီဒုတ်ထဲမှာဘတ်လုံးမှာကျွန်တော်ပြန်မယုံနိုင်တော့ဘလုံးမှာရှာလို့မရတော့ဆုံးရှုံးသွားပြီဒါပေမဲ့ကျွန်တော်ကျသွားတဲ့နေရာကိုသိရင်အိတ်ကျသွားတဲ့နေရာကိုနောက်ထပ်တစ်ခုကလိုက်လာကြည့်တို့တချောင်းပစ်ချလိုက်ပါဆိုတာကြာသွားတဲ့နေရာတွေကိုနောက်တစ်ခုပစ်ချလိုက်တာအဲ့ဒီပစ်ချလိုက်ခြင်းအပြင်ကြာသွားတဲ့ကျွန်တော်ကပြန်တက်လာတယ်ယနေ့ကြာသွားတဲ့နေရာထဲမှာခရစ်တော်ရဲ့လှုပ်ဆောင်ပေးခြင်းအမှုရာလိုက်လာဖို့အတွက်အရေးကြီးတယ်ကျွန်တော်ကမြေကြီးတိကြာသွားမြေကြီးတိလိုက်ခဲ့တယ်မရန်တိကြိုက်မရန်တာတိလိုက်ခဲ့တယ်ဖခင်ဖြစ်တယ်ဟာလေလုယာကြာသွားတဲ့နေရာတိလိုက်ခဲ့တာရှင်းနော်တို့ချောင်းကိုမိုးပေါ်ပစ်လိုက်တာမဟုတ်ဘူးဒုတ်ချောင်းကိုပလင်မော်တင်လိုက်တာမဟုတ်ဘူးဒုတ်ချောင်းကိုအိရှွန်းနုံနဲ့ကိုပြစ်ချလိုက်တာအဲ့ဒီရော်ရမြစ်ထဲကိုပြန်တက်လာတယ်အဲ့ပစိန်ကတပါးတော့သားတော်ကိုဒီလော့ကတဲ့ကိုပြစ်ချပလိုက်တာကောင်းရဲ့အမြင့်ကိုဆွဲတင်လိုက်တာမဟုတ်ဘူးအရင်ဆုံးပြစ်ချပလိုက်တာပြစ်ချပလိုက်တာဒါကြောင့်ဘာလို့ဆွန့်ပြရတာလဲကျွန်တော်သခင်ယေရှုကားထဲမှာမင်းရယ်လေပြစ်ချပလိုက်တာဒီနုံထဲမှာဒီတိုက်ထဲမှာကျွန်တော်ပြန်မတက်နိုင်တဲ့တိရအတွက်ဘုရားဟာတပါးတော့သားတော်ကိုဒီနေ့ကားထဲအဖြစ်ကျွန်တော်ကိုပြစ်ချတာဖြစ်တယ်ချက်တော်ညီကိုမမတို့ဒါကြောင့်မို့ကျွန်တော်ဟာပထမအချက်၅ချက်ကိုကြည်နေပြီးတော့ကျွန်တော်ရဲ့ဝိညာဉ်ကကျွန်တော်ရဲ့အသက်တာဘယ်တော့မှမကြဘူးတော့လို့ကျွန်တော်မတွက်ထားနဲ့တစ်ကြတော့သိပါနှစ်ရိုးရိုးလေးပဲကြချောင်းဖျောက်ပြောပါသုံးဘယ်နှမှာကြလဲဒါပဲလီဒီရှင်းနဲ့နောက်ဆုံးချက်မှာအဲ့ဒီကြသွားတဲ့နေရာကိုဘုရားသခင်အဲ့ဒီကားတိုင်းတနည်းအပြင်ခရစ်တော်အားဖြင့်ပဲကျွန်တော်ကိုပြန်လည်ဆွဲတင်တာဖြစ်တယ်အလိုဆုံးညွန်တော့ရှွန်းနုံတွေကကျွန်တော်ကိုရွေးနှုတ်တာဖြစ်တယ်ကြောက်ပေါ်မှာခြေရာကျစီတာဖြစ်တယ်ဟာလေလုယာဒါကြောင့်မယင်းအသက်တာထဲမှာဘယ်နာကျသွားလဲကျုပ်ဒီညမှာပြန်လဲစဉ်းစားဖို့တော့ဖြစ်တယ်ဒီညမှာဒီညဝင်ညတော်ဖျားတင်းကြီးတွေအလုံးလုံးကျားနာဆင်းတဲ့ကျုပ်စုံမရဲ့အရာယင်းအသက်တာထဲမှာဖျားသိရင်ကျွန်တော်ဘယ်နာကျသွားလဲကိုယ်တိုင်မသိရင်ကျွန်တော်ဖျားပြန်မေးဖို့တော့ဖြစ်တယ်အော်ကျလို့ကျမှန်းတော့မသိရင်ကိုယ်သက်တာပြန်စဉ်းစား
ဘယ်ရောက်ပဲမဆိုကျွန်တော်အင်မတန်မှတော့ဒီနေ့တအားလုံနေရပြီဆိုရင်ကျွန်တော်တဲမှာအဲ့ဒီအရာတော့ကြားခဲ့တာကြားပြီပြန်လည်စမ်းစစ်ဖို့တော့ဖြစ်တယ်ဘုရားဟာအပြစ်မတင်ပါဘူးအီလိရှေကသူတို့အပြစ်မတင်ပါဘူးမင်းတို့ကရှာရှည်ရှည်နဲ့လာတာ ਉਹ တစ်ခုတ်ချင်တာ ਉਹ အခုတော့ငှားခဲ့တာပြုတ်ကြပြီဒုက္ခရောဘယ်လိုလုပ်မလဲမပြောဘူးဘယ်နာကြာသွားလဲ very simple question ဘယ်နာကြာသွားလဲဒီနေ့ညမှာလည်းဖျားသခင်ကျွန်တော်မင်းနေတယ်မင်းတို့ကဖျောင်းတက်နေပြီးတော့မင်းတို့ကငါနောက်လိုက်နေပြီးတော့တလောက်ယူပဲထားနေပြီးတော့တလောက်တော့အဖိုးခပ်ပြီးပေးဆက်နေလို့ကြာရလားမပြောပါဘူးဒီနေ့ညမှာကျွန်တော်မင်းနေမင်းကွန်ကဘယ်နာကြာသွားလဲဘယ်နာမှာကျွန်တော်ကြာသွားလဲကြာသွားတဲ့နေရာကိုသူ့ရဲ့ဆွဲဆောင်နိုင်ခြင်းသူ့ရဲ့ခြိဆောင်နိုင်ခြင်းသူ့ရဲ့တော့ဒီနေ့လုံနိုင်ရတကူဟာဆက်လက်ဆင်းလာမှာဖြစ်ပါတယ်ဟာငါကြာသွားတဲ့နေရာတော့ဘုရားကတော့လိုက်မှာမဟုတ်ဘူးဒီလောက်ညစ်ပတ်တဲ့နေရာဒီလောက်ဆိုးညွတ်တဲ့နေရာဖေရမော်တင်နဲ့ကြာသွားတဲ့ရှင်ဘုတ်ထဲကိုအဲ့ဒီဂျော်ဒန်မြစ်ကအောက်ကမြစ်အောက်ဆုံးကဒီလောက်တိုက်ပုံတွေကိုရအောင်လိုက်သွားတာဖြစ်တယ်။စိုးညစ်နေတဲ့ဒီကဘာကြီးတွေအထိတဘာရောသားတော့ကဆင်းမိလာခဲ့တာဖြစ်တယ်။ချစ်တော်ညီမဒါကြောင့်မို့ဒီနေ့ညမှာဘလောက်ပဲဆုံးရှုံးသွားပါစေကားရင်တကူခါပြန်လည်ပြီးကျွန်တော်ကိုဘောလုံးပေါ်စေတာဖြစ်တယ်။ငါတော့အဲ့ဒီရေဘောတက်ကိုဘရောမတက်တယ်မို့ဒီလောက်လေးတဲ့ပစိန်တုံးဟာဘတော်မှမတက်တယ်လို့မထင်ပါနဲ့။ပစိန်ဟာတက်နိုင်တာမို့နောက်ကလိုက်လာတဲ့တစ်ကိုင်းချောက်သူတက်သွားတာ။ဒီနေ့ကျွန်တော်ဟာကျွန်တော်တို့ဒီအမှုရာတွေကယုံမထွက်နိုင်ဘူး။ဒီအမှုရာတွေကကျွန်တော်မတက်နိုင်ဘူး။ဒါမဲ့နောက်ကလိုက်လာတဲ့လဝါကတိုင်းကကျွန်တော်တို့ကိုယုံထွက်စေနိုင်တယ်ကျွန်တော်တို့ကိုဆွဲတင်နိုင်တယ်ဆိုတော့ကိုနှုတ်ဘတော်အပြင်လုံးသွင်းစင်ခြင်းမှုတွေဖြစ်ပါတယ်လို့ကျွန်တော်ခုရှိရအားလို့သူကမတည့်ရေဘုရားရှင်ကိုကိုွယ်အောင်နော်ဝါရှင်တန်ကိုကျွန်တော်ဖိတ်ခေါ်တယ်လောကကြီးရဲ့ကောင်းဆုံးရာရာထဲအကောင်းမြတ်ဆုံးသောကျွန်တော်၏ကောင်းကင်ဘာကင်No love me out change to know me me that the change to she my me to know me the king yeah she
ဘယ်နာမှာကြားသွားလဲဒီနေ့ဘုရားသခင်မြင်နေမှာသင်ကြားသွားတဲ့အရာကိုပြန်မဆဲနိုင်တာဘုရားသိပါတယ်ကျွန်တော်ကြားသွားတဲ့အရာကိုကျွန်တော်ခွန်အားနဲ့ဘောလုံးပြန်ပေါ်လာအောင်မလုပ်နိုင်တာဘုရားသိတယ်တချို့အရာတွေကသဘာဝဆန့်ကျင်ပြီးသဘာဝလွန်လောက်တဲ့အရာဖြစ်တယ်လူစားတီသွေးသားအဖြစ်ကျွန်တော်လုံးဝမတက်နိုင်တဲ့အမှုရာတွေဖြစ်တယ်ဒါပေမဲ့နာမကြာသွားလေဘုရားဖျားယေရှုတင်ပါလေဘုရားကိုယေရှုတင်ပါလေကြာသွားတဲ့အရာကိုဒီနေ့ညမှာကျွန်တော်ကိုသိမှတ်စေအတွက်ယေရှုတင်တယ်ကြာသွားပြီကိုရောလို့ယူသားစွာကိုရောကိုအကူညီတောင်းဝန်ခံခွင့်ရအတွက်ကျေးဇူးတင်ဒီနေ့ဘယ်နာမှာကြာသွားတယ်ဆိုတော့ကိုဝင်တော်ဖျားဟာအယောက်စံကိုမေးလို့ဖော်ပြပေးနေတဲ့ကျေးဇူးတင်တယ်ဘုရားသွားခြင်းတဲ့ကိုကိုရောစင်ကဲတဲ့အတွက်ကျေးဇူးတင်တယ်ကိုရောမေတ္တာဟာကောင်းကင်ဘုံမှာရက်နေတဲ့မေတ္တာမဟုတ်ပါမြေကြီးစွန့်တည်တဲ့အောင်စွန့်ကဲတဲ့မေတ္တာဖြစ်ပါတယ်ဒီနေ့ကိုရောကိုကျေးဇူးတင်တယ်တော်လင်းတော်ထုတ်ခဲ့ဒီချင်းမြစ်တာအရောက်ဆိုင်ခန်းစားစီပါတွေ့လို့ခန်းခန်းစီပါကြာသွားတဲ့အရာတွေကနေရည်သားမျိုးကိုပြန်လည်၍ဆွဲထုတ်ချင်းမြောက်စီတော်မူပါအလုံးစုံရည်တွက်ချင်းမို့နဲ့တော်လင်းတော်ဖျားသခင်မြစ်တာတော်ရည်တွက်တယ်တပတ်တလုံးအရောက်ဆိုင်ခရစ်ယေရှုပြုပါဘုရားသခင်ယေရှုရဲ့ညီတချင်းခန်းစားစီပါဘောလင်းနဲ့ဖျားသခင်ကွယ်ကလုံးကျွန်းရှိစီပါမကောင်းမြတ်သောအရာများသုံးသပ်နောက်ဆက်ခြင်းများယောဂဗျာမျိုးစုံဖျားရှင်ရောက်ဆင်းပေါ်ဖျားရှင်ကွယ်ကပါလုံးချုံသောအတောင်တော်အောက်မှာအရောက်စီတဲ့ကိုလွှမ်းခြုံထားမှာလုံးစုံရွတ်ချင်းမနဲ့စုံလင်သောဖျားသိမေတ္တာတော်မျော်လင့်၍ကိုယ်ကိုယ်ချင်းမစတောင်းအနန္တီခမအသက်သင်ယေရှုခရစ်တော်၏အမြင့်ဆုံးနာမ၌ယိုသေးစွာအနန္တစုတောင်းပါသည်ဖာမစောဖျားသိခင်